ကိုလာမဲအကူပေးရတဲ့ပစံကျွန်တော်ညီမအိုက်ဒိုက်ဆိုတာနဲ့တန်ဟုတ်ကဲ့ဗျာနော်ဟုတ်ကဲ့တညာလုံးဆိုသွားတဲ့တခြင်းနေကျွန်တော်ညီလေးကုန်းကခွန်တော့ဆိုသွားတဲ့မေတ္တာပို့ဟုတ်ကဲ့အဲ့ဒါတွေဖယ်ထားလိုက်ရောဟုတ်ကဲ့နော်အဆိုးဆိုတာဆိုင်းနဲ့ဆိုရင်အဆိုးတွေကအခုခေတ်အဆိုးတွေကြောက်ကြောက်ဟုတ်ကဲ့ကျွန်တော်လည်းမညာဘူးကျွန်တော်ဗလာဆိုင်ဒါပေါ့ ဘာသာဆိုင်ကြည့်တဲ့အတွက်ကြောင့်မလို့ဘာသာဆိုင်အသိနဲ့ကိုကျွန်တော်အဖေတီးတဲ့အတိုင်းကျွန်တော်တီးမှာဟုတ်ကဲ့အနောက်ကိုနောက်ကအဆိုတော်ညာတီးတဲ့ဘက်တီးမျိုးထဲမှာကျွန်တော်မပါဘူးမှန်ပါဗောအဲ့ဒါကျွန်တော်ရဲ့သဘာဝဟုတ်ကဲ့အဲ့ဒါအဖေပေးတဲ့ပညာပဲဟုတ်ကဲ့နော်နောက်ကဆိုင်းနောက်ကိုလိုက်လာရင်လိုက်လာမလိုက်လာပြတ်ကြံခဲ့ပဲဒါဗောဒါဗောဒါဗောဟုတ်လားဟုတ်ကဲ
นี้ซินเสร็จတော့โอเคဟုတ်လားကျွန်တော်အကူလည်းဖြစ်တယ်ဦးလေးလည်းဖြစ်တယ်ဦးမြကလားโอเคကျွန်တော်ကိုကြီးရွှေကလားတော့ကျမ်းမာကြီးကြောင့်ဆိုင်မတီးဘူးโอเคဗျာเนาะโอเคဦးမြကလားလည်းနားပြီးဆေးကုနေတယ်โอเคဗျာဦးမြကလားရဲ့မျိုးဆက်ဖြစ်တဲ့အတွက်ကြောင့်မလို့เนาะโอเคခုနကတော့ဆိုသွားတာမကောင်းဘူးလားဟုတ်တော့ဟမ်โอเคကျွန်တော်ညီလေးကိုမျိုးပိုင်ဆိုလို့ရှိရင်ဆိုင်ခွင့်နဲ့သွားတီးဆိုတီးဘူးတဲ့ဟုတ်ကဲ့မျိုးမျိုးဟုတ်ကဲ့ဟာဝါသနာတီးတာပေါ့ညီမလေးတောင်းဝန်ကြည့်ဟုတ်လားကဲအကိုပေးထားတဲ့ပတ်စံဆိုင်ဘိုးပေးထားတဲ့ပတ်စံညီမလေးတွေကိုမပြောတော့ဘူးဟုတ်ကဲ့ကျွန်တော်ညီမတောင်းဝန်ကြည့်ပြီမှန်တယ်နော်ဆိုင်ဘိုးပေးထားတဲ့ပတ်စံဟိုက်တစ်ပိုက်ထဲနဲ့မောင်မင်းနိုင်တန်အောင်ကြည့်ပြမယ်နားတော်ကြီးတန်အာယုံစိုက်ပြီးနားတော်တာဆင်ပေးပါဗျာဘိုးကြီးကြည့်လာကြဟုတ်ကဲ့来呀！
Thank you.
Yeah.